အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature feed channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးတွေကတော့စာရေးဆရာလေရင်သားဆော့ချစ်ရေးသားထားတဲ့ဘဝလမ်းညွှန်စကားမောဆိုတဲ့ဆောင်းပါးကောင်းလေးတချို့ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာရာပြီးသားဖို့အမီးလှန်ကြည့်နေနေကျွန်တော်ငယ်စဉ်ကစာတိရွာမှာနေစဉ်မကြာခဏကြားရသောစကားဖြစ်သည်ရှားပြီးသားဖို့အမိလှန့်ကြည့်မနေနဲ့ရွာသားတို့ပြောသောရွာစကားနုညက်ခြင်းမရှိကြမ်းတော်ကြမ်းသည်သို့သောထက်မြက်ကောင်းမွန်သောလမ်းညွန်စကားနွေရသည်နေပူလျင်ကျွန်တော်တို့ရွာတောင်ပတ်ရှိစင်ညံကုန်းပေါ်မှတောတန်းတွင်တစ်ပင်တစ်ကောင်းများမှဖွံ့များထွက်လာတတ်သည်ထိုအခါမျိုးတွင်ကျွန်တော်တို့ရွာသားများခွေကောင်းကောင်းနှင့်ဖွဲ့လိုက်ထွက်ကြသည်ခွေအကူကြီးနှင့်ဖွံ့များကိုလိုက်ဖမ်းကြခြင်းဖြစ်သည်ဖို့ကတစ်ပင်ပေါ်တက်ပြေးလျင်လေးကွာနှင့်ဖြစ်သည်ဒုံနှင့်ဖြစ်သည်ခဲနှင့်ထူသည်တစ်ပင်ပေါ်မှအောက်ဆင်းပြေးလျင်ခွေများကလိုက်ကြိုက်သည်ဖို့ကိုဟင်းချက်စားရသည်တကောင်ကိုတပိတ်သာခန့်အလေးချိန်ရှိသည်ဖို့အလိုက်ကောင်းနေရင်တဏီထဲမှာပဲ၄၅၆ကောင်ကြသည်ထို့အချိန်မျိုးတွင်ဖို့တကောင်ရသည်နှင့်သဘောချကျင်းနေပြီးရာပြီးသားဖို့ကိုအထီလာအမလာအမိလန့်ကြည့်လိုက်ပိုက်လန်ကြီးလိုက်နဲ့အချိန်ကုန်ပြီးနောက်ထပ်ဖွဲ့တကောင်ရအောင်မကြိုးစားသူကိုအပြစ်တင်ရှုတ်ချခြင်းဖြစ်သည်။ရာပြီးသားဖွဲ့ကအပိုင်ဖြစ်နေပြီးနောက်ထပ်မရသေးသောဖွဲ့များကိုဇက်လက်ဖမ်းဆီးရရှိရေးအတွက်အချိန်ရှိကြိုက်အချိန်နှင့်ပေးကြိုက်စူးစမ်းရန်လမ်းညွှန်ခြင်းဖြစ်သည်။ကျွန်တော်တို့သည်လူဘဝမှာအဆက်ဆက်တိုးမြင့်ပြီးစာတတဘူတိုးတက်အောင်အချိန်ပေးနေကြိုက်အချိန်ရှိကြိုက်လုံလဆိုင်ရမည်ဖြစ်သည်။ရာပြီးသားအောင်မြင်မှုအတွက်ဂုံယူဝမ်းသာရနိုင်မှမှန်ပါသည်သို့တော်ထိုအောင်မြင်မှုမှာကြည်နှက်နှစ်သက်၍ရှေ့ဆက်တိုးတက်မကြိုးစားပေးမေလျော့မနေသင်ပါတိုးတက်အောင်ဆက်လက်ကြိုးစားရန်တတိပေးခြင်းဖြစ်သည်ကျွန်တော်ငယ်စဉ်ကတည်းကစာရေးဆရာအလွန်ဖြစ်ချင်ခဲ့သည်စာရေးဆရာဖြစ်အောင်လဲကြိုးစားခဲ့ပါသည်စာရေးစာကာလတွင်မဂ္ဂဇင်းထဲမှဝတ္ထုတို့တစ်ပုဒ်ပိုင်ရန်ခက်ခဲလာသည်ပါလျင်အလွန်ဝမ်းသာသည်ကျေနပ်အာရဖြစ်မိသည်ကိုလည်းရာကိုဝတ္ထုလေးကိုချိန်ဖန်များစွာပြန်ဖတ်ပြီးရည်နှုံနေမိသည်ထိုအခါများတွင်ကျွန်တော်ငယ်စဉ်ကရွာမှနေစဉ်ကျွန်တော်ရွာသားများပြောသောခက်ချမ်းချမ်းစကားကြီးနားထဲမှဝင်လာသည်ရာပြီးသားဖို့အမီးလန့်ကြည့်မနေနဲ့ကျွန်တော်တတိရသွားသည်နောက်ထပ်အသက်တစ်ပုဒ်အောင်မြင်အောင်ကြိုးစားရပါသည်ဤသည့်လုပ်ငန်းကိုလုပ်သည်ဖြစ်စေမိမိရည်မှန်းချက်အဆက်ဆက်တိုးတက်အောင်မြင်အောင်ကြိုးစားရမည်ဖြစ်ပါသည်ရာပြီးသားအောင်မြင်မှုလေးနှင့်ကြည်နက်နေလျင်နောက်ထပ်ရရှိမည်အောင်မြင်မှုများနောက်နေသွားနိုင်သည်အခွင့်အရေးများဆုံးရှုံးသွားလိမ့်မည်ဘဝရည်မှန်းချက်တိုးတက်အောင်မြင်ရေးအတွက်ကောင်းမွန်သောလမ်းညွှန်ချက်ဖြစ်ပါ၏ဒါကောင်းတော့လေဒါကင်ကောင်းမှအစွမ်းထန်တန်ဝတ္ထုတစ်ခုကိုအပြင်းပြေဖျင်းလမ်းညော်အသည့်တစ်ခုရှာခဲ့ပါသည်လူငယ်တယောက်သည်အဖိုးဖြစ်သူ၏ဓာကိုအမွေဆက်ရရှိလာသည်အဖိုး၏ဓာမှာလည်းနမဲကြီးဓာကောင်းတလက်ဖြစ်သည်လူငယ်သည်သူရလာသောဓာကိုဂုံယူလျက်ရှိစားတောက်ဆိုင်တစ်ခုမှာတငယ်ချင်းများနဲ့အတူစားတောက်ရင်းဓာကိုပြသည်အဖိုးထံမှအမွေရသောဓာမိမကောင်းချောင်းပြောပုံကခက်ချွာချွာဒါချင်းရှင်ခုတ်လျင်သူသားကိုရှင်းနိုင်သည့်ထားမရှိဟူ၍ဆိုင်တောင်းမှအစပွဲမှစားတောင်းနေသူတူထားလာသည်သူသားနှင့်ပြန်ခုတ်ရန်အသက်ပြားတစ်ထောင်လောင်ကြီးထက်၍စိန်ခေါ်သည်စိန်ခေါ်သူ၏လက်မထားကိုလူငယ်လှန့်ကြည့်လိုက်သည်တာမန်ဒါတလက်သာဖြစ်သည်အချို့နေရာများတွင်တန်ကြီးပင်တက်နေသည်လူငယ်ကအသက်ပြားတစ်ထောင်တောင်းချီထပ်လိုက်သည်စိန်ခေါ်သူကသူ့သားကိုလက်နက်ဖက်ဖြင့်ဆုပ်ကမ်း၍ခန္ဓာအဖြစ်စံတန်းပေးသည်လူငယ်ကသူ့သားနှင့်အပေါ်မှလွှဲ၍ခုတ်ချလိုက်သည်ဒါသွားချင်းထိရမှမီးပွင့်သွားသည်တန်ချီတက်နေသောခန္ဓာကဘာမှမဖြစ်အကောင်ပကတိခုတ်တော်ထားထပ်ပိုင်းကျိုးသွားသည်နိုင်သူကလောင်ကြီးငွေကိုရှူလိုက်သည်လူငယ်များအံ့အားတဲစွာကြည်နေကြသည်နိုင်သူကလက်မထားကိုလူငယ်အားပေးထားခဲ့ပြီးသ
ဖတ်သွားသည်လူငယ်ကသူ့ဖိုးဤတမိုင်းဝင်ဓာတ်ထက်ပိုကောင်းသောဓာတ်ဖြစ်သည်ဟုအထင်ကြီးစွာယူထားလိုက်သည်သူတော်ဟန်ကြပြီဤဓာတ်နှင့်ဓာတ်ချင်းရှင်းခုတ်ပြီးလောင်းချီထက်သည့်ငွေများစွာရမည်ဟုပြောနေသည်ကျန်လူငယ်များကလည်းထို့သို့ပင်ထမဲ၍သူတို့ဘာလောင်းချီထက်မည်ဖြစ်ကြောင်းပြောဆိုကြသည်သို့သောစားတော့ဆိုင်ပန်းရှင်ဖိုးကြီးကအဖြစ်မှန်ကိုသိသည်ထွက်သွားသူမှာဓာတ်ကင်အလွန်ကျွမ်းသောနမိတ်ကြီးတိုင်းသမားဖြစ်ကြောင်းသူတို့ဖြင့်လောင်းကြီးထပ်ပြီးမခုတ်မီကိုယ်ချင်းချင်းဥစွာအစံသက်တင်ကြောင်းအကြံပေးသည်လူငယ်တယောက်မှာဆောင်းဓာတ်အသည့်ပါလာသည်အနိုင်ရထားသောတန်းကြီးတက်ဓာတ်ကိုရှုံးသူလူငယ်ကလက်နက်ဖက်ဖြင့်စုပ်ကန်၍အခုတ်ခံသည်သူ့မိတ်ဆွေလူငယ်ကသူဓာတ်နှင့်အပေါ်မှလွဲ၍ခုတ်ချလိုက်သည်ခန္ဓာထပ်ပိုင်းကျိုးသွားသည်လူငယ်များကအမျော်မြင်ရှိစွာတတိပီးသောဆန့်ရှင်အဖိုးကြီးကိုလှမ်းကြည့်လိုက်သည်ဆန့်ရှင်အဖိုးကြီးကဓာတ်ကောင်ဖို့ထက်ဓာတ်ကင်ကောင်ဖို့ပိုရည်ကြီးကြောင်းဓာတ်ကောင်သည်လည်းဓာတ်ကင်ကောင်သူလက်ရောက်မှအစွမ်းထက်ကြောင်းပြောပါသည်ဆန့်ရှင်အဖိုးကြီးမှာငယ်စဉ်ကတိုင်းသမားဖြစ်၍ဓာတ်ကောင်နှင့်ဓာတ်ကင်ဆွမ်းရည်အကြောင်းကောင်းစွာနားလေသူဖြစ်သည်လူငယ်များမှာအဖိုးကြီးကိုကျေးဇူးတင်ကြောင်းပြော၍ပြန်ခဲ့ကြသည်အဖိုးကြီးတတိမပေးလျင်တိုင်သမားပေးထားခဲ့သောဓာတ်နှင့်လောင်းကြီးထပ်ပါကအရှုံးထက်၍ပေါ်ကြအုံးမည်ထို့ထက်ပို၍ကျေးဇူးတင်စရာကောင်းသည်မှာအတိတခုရရှိသွားခြင်းဖြစ်အတုံးဆောင်လက်နက်ကိရိယာကောင်းသည်အတုံးပြုသူကောင်းပါမှလုံပိုင်ခွင့်ကောင်းသည်တဝင်းယူဆောင်ရွက်သူကောင်းပါမှတဘောတရားကောင်းသည်လက်တွေအကောင်ထဲဖော်သူကောင်းပါမှတရားဓမ္မကောင်းသည်ကျင့်ကြံပွားများအထုသူကောင်းပါမှမနေ့ကဗေဒာနဲ့ယနေ့ဗေဒာပြိုင်နေကြသည်စိန်ဗေဒာကြီးသည်ပတလာဒီကျွမ်းခြင်းဆောင်းတိရာမှာထူကြ၏ဆိုင်ဝိုင်းတီးရမှာအကျော်ကြားဆုံးတကောဆိုင်ရခဲ့သည်နေမျိုးပလကျော်သူပွဲရရွာစားဆိုင်စရာကြီးဖြစ်သည်မာဂီတကိုစာမျက်နှာလှမ်းသမျှကြရသချင်းမဆိုင်မတော့ပိုင်နိုင်စွာတီးနိုင်ဆိုင်ဆိုသမျှမင်းကြီးထိတ်ကောင်ဆိုတကယ်တော့ဆိုင်တော်ကမှာပြန်ပတ်မရှိဖြစ်ခဲ့သို့သောဘေးဒါကြီးသည်ဆိုင်ပညာကိုပို၍ကျွမ်းကျင်ပို၍တော့အောင်အစဉ်သဖြင့်ကြိုးစားနေ၏ဒူဂျင်ထူချောင်းအောင်ကြိုးစားတကယ်တော့အပွဲလိုက်အကောင်းဆုံးဖြစ်အောင်လည်းကြိုးစားသည်တင်ယိုးများကြီးညက်နေအောင်လေ့ကျင့်တကယ်တော့တီလုံးတီကွက်အစ်များကိုလည်းတီထွင်၏သူ၏အလုံးမှာအကောင်းဆုံးအတော်ဆုံးအထူးကြိုးဆုံးဖြစ်နေသည့်တိုင်အောင်စားတဲ့တဘို့တိုး၍ကြိုးစားနေစေဖြစ်၏တပည့်တို့ကဆရာနှင့်ပြိုင်နိုင်သူမိသူများမရှိ၍ဤများကြိုးစားနေရမလို့တော့ကြောင်းပြောဆိုကြတော့အခါဘေးဒါကြီးကသူများနှင့်ပြိုင်စရာမရှိတော့လဲမနေ့ကဘေးဒါနှင့်ယနေ့ဘေးဒါပြိုင်နေရသည်ဟုပြောခဲ့သည်မှတ်သားပွဲကောင်းသောစကားဖြစ်သည်လေးစားပွဲကောင်းသောစိတ်ထားဖြစ်သည်ငါအကျွမ်းကျင်ဆုံးဖြစ်နေပြီငါအတော်ဆုံးဖြစ်နေပြီဟုလျှော်သောစိတ်ထားမရှိငါနှင့်ပြိုင်ပွဲမရှိဟုမာနတကုံထူခြင်းမရှိသူများနှင့်ပြိုင်စရာမရှိရင်ကိုပြိုင်နေသည်မနေ့ကဗေဒါထက်ရှင်နေဗေဒါပို့တာအောင်ကြိုးစားသည်ထို့ကြောင့်မနေ့ကဗေဒါထက်ရှင်နေဗေဒါသည်အစများစွာတာလောနေလိမ့်မည်ဤစိတ်ထားနှင့်ဤကြိုးစားမှုများကြောင့်ဗေဒါကြီးကွဲလွန်ပြီးသည့်နောက်နှစ်ပေါင်းများစွာကြာသည့်တိုင်အောင်ဗေဒါနမေကြောကြာနေခြင်းဖြစ်သည်နောက်ခေတ်ဆိုင်စရာများအလုံးကအဆံပြူအတူယူနေကြရသည်ဗေဒါကြီးဤဒီလုံးတီးကွက်ဗေဒါကြီးဤဆိုင်ဒီလုံးတက်ပြားများသည်နောစွာအောင်မြင်ကြောကြခဲ့သည်ဗေဒာဤဂုံတရင်ဗေဒာဤအကြောင်းတို့ကိုလူများပြောမဆုံးပါအောင်တော်သုံးတော်ဖြစ်ခဲ့ကြသည်ယနေ့ထက်တိုင်းပဲလက်တံပြောင်းလျင်ဗေဒာကြီးဟုပြောဆိုကြသည်သူစကားနှင့်အညီမနေ့ကဗေဒာနှင့်ယနေ့ဗေဒာပြိုင်ခြင်းကိုအသက်ထပ်ဆုံးကြိုးစားခဲ့ခြင်းကြောင့်သူစိုက်ထူခဲ့သောမှတ်တိုင်သည်တရက်ထက်တရက်တိုးတက်မြင့်မားခဲ့သည်သူကွယ်လွန်သောအခါဆိုင်းလောကမှာဗေဒါဟုသောအလွန်မြင့်သည့်မှတ်တိုင်ကြီးကျက်နေခဲ့ခြင်းဖြစ်သည်မိမိကိုယ်ကိုဆက်လက်တိုးတက်ရင်ကျက်နေသည်သည်ဟုယူဆသူတို့သည်ကြိုးစားမှုအရှိန်အဟုန်မပြတ်ဆက်လက်တိုးတက်နေ
အမှန်စင်စလဲအကောင်းဆုံးရောက်ပြီးအတော်ဆုံးဖြစ်ပြီးဟူ၍မရှိဆက်လက်ကြိုးစားလျင်တို့တက်စရာများစွာကြံသေးသည်မိမိတို့၏မှတ်တိုင်ကိုမြစ်တထမြင့်အောင်စိုက်တူနေခြင်းဖြင့်မာနတတ်ခြင်းကိုလည်းလျှော့ပါစေနိုင်သည်သူတစ်ပါးနှင့်ပြိုင်ဘက်မရှိလျင်မိမိကိုယ်ကိုမနိခထယနေ့ပိုး၍တို့တက်အောင်ကြိုးစားနေသင့်သည်အာဂသသမားတို့သည်မိမိတို့တင်ထားသည့်အမြင့်ဆုံးစံချိန်ကိုပြန်ချို့၍ပုံမြင်သောစံချိန်ကိုမြင့်တင်နေသင့်သည်အနုပညာသည်တို့ကလည်းမိမိတို့၏အနုပညာစွမ်းရည်ကိုပို၍ပြင်တင်နေသင့်သည်အသိပညာရှင်အတတ်ပညာရှင်တို့သည်မိမိတို့အသိပညာအတတ်ပညာကိုပို၍တိုးတက်အောင်ကြိုးစားနေရမည်လုပ်ငန်းရှင်တို့ကလည်းမိမိတို့လုပ်ငန်းကိုပို၍မြင့်အောင်ပြင်တင်နေရမည်မနီကပေတာနှင့်ရှင်နစ်ပေတာရှင်ပြိုင်နေကြရမည်အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးတွေကတော့စာရေးဆရာကြီးလယ်ရင်သာစောချစ်ရေးသားထားတဲ့ဘဝလက်ညောစကားမို့ဆိုတဲ့စာအုပ်မှရပြီးသားဖို့အမိလန့်ကြည့်မနေနဲ့ဒါကောင်းတော့လဲဒါကင်ကောင်းမှအစွန့်ထက်မနေ့ကပေးတာနဲ့ရှင်းနေပြီးတာရှင်းပြနေရသည်စားတဲ့ဆောင်းပါသုံးပုဒ်ကိုခြွေခြေဖက်ပြတက်ဆက်ထားခြင်းဖြစ်ပါ रे ခမညာနာဆင်သူများအနေနဲ့လေဆရာကြီးရေးသားထားတဲ့မူရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးချဖို့တိုက်တွန်းလိုက်ပါ रे ခမညာနာဆင်သူများအားလုံးဘေးရန်ကြောင်ကြဆင်းရဲခြင်း၍ကိုယ်စိတ်နှစ်ဖြာစံမှချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများတစ်လုံးတစ်ဝါပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Free Channel လေးမှဆုတောင်းမြတ်တာဝေတာပေးလိုက်ပါရခင်ဗျာ။